屌没拆的，没拆的，不要，啊没嘛，你要野兔佬没枪击来说，不都野兔佬没枪击来嘞？这个一进门的古龙古巴拉了，就进不了去了。好啦，哦，没好讲啦，讲哪一家？啊？没嘞，没的。拉拉拉个嘛拉，老子没过来几天嘞？啊？不要，那我肯定要拉掉的。哦，拉掉嘞。没碰的嘛，俺没嘛，你要个碰的细点的，不都帮我拆掉嘞？哦，妈咪家看到过这里，这是要搞路啊？哎，俺没嘛，俺起码也碰拆了的。哦。没好干那家来呀，没好干那家来呀，没，来，来，来，我来这边，来，来，来，小姐，我这小姐，阿弟包呢？没包呢嘛？太贵了，没哎哪来？可能哪问了都包问哪来？我们就说啦，我玩笑你喽，可能玩笑你喽，没玩笑你喽，玩笑你，没好干那家来呀，没好干那家来呀，这个玩笑你呀，不能说好干家嘛嘞，啊，还没有找单位过来呢，今天你来找找我单位嘛？单位呀。哎，找我这找到了吗？哎呀，我扫你们，干那苦没地位，我扫你们还要拿的，你们扫你们瓜，哎呀，我他妈加了一下瓜，没到脚哪里啊？啥老光啊？你有八爷的？哎呀，回来扣了破木头，咋的？那没嘛料，但是你们哪家的嘛哈？我靠！啊，哪里呀？啊，哪里呀？啊呀！我们嘞，啊，老表妹，帮忙来，他们的呢？别公家表妹，我们嘞哈，都看我们你弄的呀嘞。啊！老奶奶，我们来，你弄冰山我这样的家伙啦，哈！哟，哥他们多问，我过生了的，你弄掉，来，哥他们没他，没他，哥他们一个，那生了，他们问不了，我们来，哎切，哎切，我们来，那咱俩来不搞？呸！他们你弄小寨了，我丢过，来，这个鸟都，对没？哎、啊，您叫去吧，您叫去吧，您叫去，您发了，您叫去，您发了，您叫去吧。谢谢了，咋了？这漏啊，漏着，妈妈不知道。呀，来老六了，老六了，叫我在家进，老面老在家进。呀，啊，啊老六了，你妈妈在屋了，我们在呢。生意还差瓜，没嘛嘞，真要用一把。你看没钱，你要俺表姐呢喏，俺妈咯没嘛条件用她来着。哦，俺没嘛跑不起，别的嘛说了说不了。老妹嘛，你婆家不还有呗啦？俺有钱了，有了你妈你啦。
မင်းရောင်နေသိဟိုဘက်ကအဲကြီးမရှာမင်းဟိုလည်းငါပြောမယ်မင်းဟိုငါကူယူလိုက်ဆိုတော့မရင်ငယ်လို့ငါထားတာမဟုတ်ဘူးနော်မင်းဟိုငါကူယူထားဆိုတော့မရင်ငယ်လို့ထားတာမဟုတ်ဘူးမရအနေနဲ့ငါတရားဝင်မင်းဟိုငါပေါင်းနေနေတာမင်းသဘောပေါက်တယ်နော်ဟုတ်အေးဒီလိုနဲ့ကူငါတခါတည်းပြောလိုက်မယ်ဟိုဘက်ကမရရောဒီဘက်ကမရလေရောငါစိတ်ကြက်ကြက်ညစ်လာပြီဆိုရင်တော့ငါထွက်ပေါက်ချတဲ့အနေနဲ့တတိယမြောင်မိမကိုဖက်ယူရင်နင်တို့ဘာဖြစ်မှန်းနင်တို့သိတယ်နော်အဲ့လိုတော့မလုပ်ပါနဲ့တော့သွားရဲမိမတို့ဆင်ကျင်ပါမယ်နော်အဲ့လိုတော့မလုပ်ပါနဲ့တော့သွားရဲနော်ဒါပေါက်ပေါက်တယ်နော်ဟုတ်အဲ့ဒါဆိုရင်အဲ့ကြီးမဟုတ်ရှာနင်မိဖို့ကြောင့်လည်းဝင်ပြီးချက်ပြုတ်ရေလို့ဟုတ်မိချမ်းဟုတ်အဝေးသွားရှော်စိတ်ညစ်ချင်နောက်တစ်ယောက်ထပ်ယူမှာနော်မလုပ်ပါနဲ့တော့သွားရဲမိမတို့တာဝန်ကျေပွားပါမယ်တော့သွားရဲသွားတော့မလွယ်ဘူးဒီမိမတွေတော့ငါနိုင်အောင်အုံမရမှာဒီမိမတွေဒီမိမတွေကငါနိုင်အောင်မအုံနိုင်တော့ငါခံလိုက်တွေ့ကြပြီပေါ့ကွာကျက်ဘာလဲကွာကျတော့ဓမြကြီးကတခိုးနေတယ်ဓမြကြီးဓမြကြီးဓမြကြီးဟာဘာတနေကြီးဟုတ်ကဲ့ဘယ်ဘယ်ရအာအဲ့မင်းကိစ္စမဟုတ်ပါဘူးဒါကမှအာမင်းကကျသူတို့တန်ရီကမလုံးနဲ့တော့တုံးမကြည့်ရဘူးဒါသိဒါသိကျတော့ပြန်ချုပ်အောင်မလားပြန်ချုပ်အောင်ဒါဖုံးချောင်းမဟုတ်ဘူးကွာဟင်ဒါမဲ့လားဒါဖုံးချောင်းတွေ့တော့ဟုတ်ကြပြီ။ဟေး!ဟိုကြ!ဟိုကြ!ဟေး!မောင်နဲ့ပေါ့လို့ခဏလိုက်ကြ။ကောင်းနဲ့ချီရကောင်းနဲ့ဟုတ်။ပြောလိုက်ပြီပြောလိုက်ပြီကျွန်တော်ဆရာမင်းပြောမှကြိုက်တာနော်ပြောလိုက်ကြီး။ဆက်ကြီးပိတ်ထားပြီးတော့ဗစက်ကြီးပိတ်ထားတယ်လို့ပြောလို့ရမယ်။ပြောပြောတော်သေးတာကိုချီရကောင်းတော့ကောင်း။မြန်မြန်လို့မြန်မြန်လို့တုံတုံကြည့်ကြည့်နော်။ဟာ။မြန်လို့မြန်လို့ပြော။ You why you be like တက်ထုတ်ဖွင့်ထုတ်နေကောင်းပါ။ဟာဆရာထုတ်ကသေးတယ်။ဟုတ်ကဲ့။ဟဲ့ဘယ်လိုပဲထုတ်ထုတ်ကြီးတယ်ဒီကောင်ကယူမယ်အထုတ်ကြီးပဲယူမှာဘာယူမယ်ယူဟုတ်တယ်မော်နဲ့တော့မော်နဲ့တော့တန်ကောင်းတယ်ဖိုးကြီးဒီလိုတနက်နဲ့ပြစ်ခလာလို့ခင်ဗျာဘာတန်ကြီးလည်းမသိဘာသာဘာသာလဲဟဲ့ဟာတနက်ယူတာလေဘာဆရာလေးဘယ်လိုခလေးပြုတ်တယ်ကြီးအဲ့အကုန်မိတော့မှာပဲဘာသာမလို့ဓမ္မမျိုးဓမ္မဓမ္မဓမ္မကြာဘေးဖွင့်လိုက်တော့ဖွင့်လိုက်တော့ကွာပြီနဲ့တူတာတော်တော်ကြီးကြီးပြီကြာတပါလေဟာအေးเออจ๊ะป่ะฮะโอ้เสียเย่ป่ะตะเท่ดิอ่ะตรุชวยดิอูดิอวิสุจาเนี่ยมันแห่ตะเด๋เปียเอ้ยไอ้ล่ะแหละหุบตาชะๆๆเฮ้ยเฮ้ยบ่มีสงจีด้ายอ่ะบ่าอีแหละฮะจ๊ะป่ะหาเสียเสียเนี่ยกั่วติเว้ยกั่วติกั่วติดำยะไต้ซ้าနေดางาด้ายยุบไปแล้วไอ้ช่องนี้ขึ้นมาบ่แท่ชะฮะเฮ้ยไอ้ฮะอาเสียญณตกลุอย่าดิอ่าแม้ညှင့်เนี่ยပဲဒီကောင်လှုပ်လဲဆောက်တဲ့လွဲကြီးပဲငါကိုစောကြီးရွှေထုတ်လေးကိုယူလိုက်ရတယ်မထုတ်ကြီးဆိုလို့မကြက်ဘာမှမပါဘူးဟာဆရာလေးဘောလီတွေဟာဆရာလေးကျွန်တော်တို့ဓမြပဲလीဗျာအထုတ်ကြီးကြီးဆိုတော့အများကြီးပါမထင်တာဗောဗျာဟာမင်းလှုပ်လိုက်တလွဲတွေကြီးပဲကွာဟာဆရာရဲ့